ဘင်္ဂလားဒေ့ရှ်နိုင်ငံမှာအထည်ချုပ်စစ်ရဲဝန်ထမ်းတွေကလောကလစာကိုတုံ့ပြန်ပေးဖို့တောင်းဆိုခဲ့တဲ့ဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်ရက်ပိုင်းအကြာမှာအဓိကစစ်မှုဇုံတွေမှာတောင်းနဲ့ချီတဲ့အထည်ချုပ်စစ်ရဲဝန်ထမ်းတွေကလုပ်ငန်းခွင်ကိုပြန်လည်ဝင်ရောက်လာတဲ့အတွက်နိုဝင်ဘာ15ရက်မှာဘင်္ဂလားဒေ့ရှ်အထည်ချုပ်စစ်ရဲတွေပြန်လည်ဖွင့်လှစ်ခဲ့ပါတယ်ဘင်္ဂလားဒေ့ရှ်မှာအထည်ချုပ်စစ်ရုံးဝန်ထမ်းတွေဟာလွန်ခဲ့တဲ့9နှစ်ကအစိုးရကချမှတ်ထားတဲ့အနည်းဆုံးလောက်ခလစာတာကာ 8,300 ကနေတာကာ 23,000 အထိတိုးမြင့်ပေးဖို့တောင်းဆိုဆန္ဒပြခဲ့ကြပြီးရဲတပ်ဖွဲ့နဲ့ခိုက်ရန်ဖြစ်ပွားခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်မှာရှိတဲ့အထည်ချုပ်စစ်ရုံး 3,500 ဟာနိုင်ငံရဲ့နှစ်စဉ်ပို့ကုန်တန်ဖိုးဒေါ်လာ 55 ဘီလီယံအနက် 85 ရာခိုင်နှုန်းဝန်းကျင်ကိုထောက်ပံ့ပေးနေတာဖြစ်ပြီးLevi's, Zara နဲ့ HMM အပါအဝင်ကမ္ဘာထိပ်တန်း Fashion အမှတ်တံဆိပ်အများအပြားအတွက်ထုတ်လုပ်ပေးနေတာဖြစ်ပါတယ်။ဒါပေမဲ့အထည်ချုပ်လုပ်သားဥယျာဉ်၄သန်းအနက်အများအပြားဟာတစ်လကိုတာကာ 8,300 သာရရှိနေတာကြောင့်စားဝတ်နေရေးကျက်တဲနေရပါတယ်။အထည်ချုပ်စက်ရုံဝန်ထမ်းထောက်ဝက်ကျော်ဟာအစာအာဟာရဝါလင်အောင်မစားရကြောင်းလူအခွင့်အရေးအဖွဲ့တွေကပြောကြားခဲ့ပြီးရဲတပ်ဖွဲ့ဟာအကြောက်တရားကိုရိုက်သွင်းနေတယ်လို့အလို့သမားတမကခေါင်းဆောင်တွေကစွပ်စွဲခဲ့ပါတယ်။အစိုးရကဖွဲ့စည်းခဲ့တဲ့လောကလစာတိုးမြင့်ရေးအဖွဲ့ကနိုဝင်ဘာ9ရက်မှာဘင်္ဂလားဒေ့ရှ်ရဲ့အထည်ချုပ်စစ်ရုံးလုပ်သား၄သန်းအတွက်လောကလစာကိုတာကာ 12,500 $13 ဒေါ်လာအထိ 56.25 ရာခိုင်နှုန်းအထိတိုးမြင့်ပေးခဲ့ပေမဲ့အထည်ချုပ်စစ်ရုံးဝန်ထမ်းတွေကတော့အစိုးရရဲ့လစာငွေတိုးမြင့်မှုပမာဏကိုညှင်းပယ်ခဲ့ပြီးဆန္ဒပြမှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။လက်ရှိအချိန်အထိလဲအစိုးရရဲ့အနေအဆုံလောကလာစာနှုတ်ထအစ်စ်ကိုညှင်းပယ်နေစေဖြစ်ပြီးအထည်ချုပ်ဝန်ထမ်းတွေကိုလုပ်ငန်းခွင်ကိုပြန်ဝင်ဖို့တိုက်တွန်းခဲ့ကြောင်းအလို့သမားသမဂ္ဂခေါင်းဆောင်ဖာဘူအက်တာကနိုဝင်ဘာ15ရက်မှာပြောကြားခဲ့ပါတယ်။တလားကိုအနေအဆုံလောကလာစာတာက 23,000 ရရှိရဲ့အတွက်ကျွန်တော်တို့ရဲ့တောင်းဆိုချက်ဟာပြောင်းလဲမသွားပါဘူးလို့အက်တာကAFP သတင်းဌာနကိုပြောပါရယ်။ဒါပြင်အစိုးရအနေနဲ့ဖန်ဆီးထားတဲ့အထည်ချုပ်စစ်ရုံးဝန်ထမ်းတွေအားလုံးကိုပြန်လွှတ်ပေးဖို့နဲ့ဆွဲချက်တွေကိုဖျက်သိမ်းဖို့လည်း၎င်းကတောင်းဆိုခဲ့ပါရယ်။ဘင်္ဂလားဒေ့ရှ်မှာအထည်ချုပ်စစ်ရုံးဝန်ထမ်းတပ်တောင်းထက်မနေဟာမကြသေးမီကဖြစ်ပွားခဲ့တဲ့ဆန္ဒပြမှုတွေအတွင်းစူပိုအောင်ကြွားမှုဆွဲချက်တွေနဲ့တရားစွဲဆိုခံထားရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကဆန္ဒပြမှုတွေကြောင့်အရှူလီယာနဲ့ဂါစီဘူရမြို့တွေမှာအထည်ချုပ်စစ်ရုံတွေကိုပိတ်ခဲ့ရပြီးပြီးခဲ့တဲ့နှစ်ရက်အတွင်းစစ်ရုံရဲ့တာဝန်ရှိသူတွေကဝန်ထမ်းတွေနဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်စစ်ရုံတွေကိုပြန်ဖွင့်ခဲ့ကြောင်းရဲတပ်ဖွဲ့ကပြောပါရယ်။လက်ရှိမှာဆန္ဒပြမှုတွေမရှိတော့ဘဲဝန်ထမ်းတွေဟာလည်းလုပ်ငန်းခွင်ကိုပြန်လည်ဝင်ရောက်ခဲ့တယ်လို့ရဲတပ်ဖွဲ့အကြီးအကဲဆာဝအလံကပြောကြားခဲ့ပါရယ်။